အရှာနဲ့အဒမင်နဲ့ပါကွာလဲပြီးတော့အရှာကဘာတွေလုပ်ရတာလဲအဒမင်ကဘာတွေလုပ်ရတာလဲပေါ့နော်ပြီးတော့အရှာနဲ့အဒမင်ကအတူတူတွဲပြီးတော့လုပ်ရတာလားဆိုတော့မိကုံးလေးတွေကိုဒီနေ့ဖြေပြပါမယ်။ဘာကြောင့်လဲဆိုတော့ဒီမိကုံးကကျွန်တော်တို့ဒီအရှာလူငယ်တွေတော်တော်များများဒီမရှင်းလင်းလို့မေးကြတဲ့မိကုံးတွေထဲမှာပါတယ်ပေါ့နော်အမေးများဆုံးမိကုံးဖြစ်ပါတယ်။အဲ့တော့ဒီနေ့တော့ကျွန်တော်ဒါလေးကိုပြောပြပေးမှာ။အဲ့တော့ကျွန်တော်တို့အရှာဆိုတာကကျတော့ human resource management ကိုပြောတာအရှာပေါ့နော်အဓိကတော့အဲ့ဒီအရှာမှာလည်းလုပ်ရမယ့်အလုပ်တွေရှိတယ်ပြီးတော့အရှာဒီဒါသူ့ရဲ့ဒါပညာရပ်တစ်ခုဖြစ်တယ်ပေါ့နော်ကျယ်ပြန့်တဲ့ပညာရပ်တစ်ခုဖြစ်တယ်နောက်ဒီဘက်က admin ပေါ့ admin ဆိုတာကလည်းကျွန်တော်တို့ခုနဒီကျယ်ပြန့်တဲ့ပညာရပ်တစ်ခုဖြစ်တယ်အဲ့တော့သူကတည်တဲ့နေရှိနေတာပေါ့နော်အဲ့တော့အရှာကိုလေ့လာမယ်ဆိုရင်လည်းအရှာမှာ diploma ရှိမယ်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့တက်ရမယ်သင်တန်းတွေရှိတယ် MBA လို့သင်တန်းတွေပေါ့နော်အရှာ MBA for HRM လို့ဒီလိုမျိုးဒီ professional ကြတဲ့တော့ဆက်သွားရမယ် career တခုရှိတယ်။အဲဒီဘက်က admin မှာလည်းအဲ့လိုပဲ admin နဲ့ပတ်သက်တဲ့ diploma တွေရှိရယ်ပြီးတော့သူနဲ့ဆက်တက်ရမယ်ဒီသင်တန်းတွေကအများကြီးရှိသေးတယ်ပေါ့နော်အဲ့တော့ဒီနှစ်ခုကသဘောတဘာဝလည်းမတူဘူးပြီးတော့ကျွန်တော်တို့ဒီနှစ်ခုကလည်းဒါကျယ်ပြန့်တယ်ပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်တို့ဒီ HR ဆိုတာဘာလဲ HR တွေကဘာလုပ်ရလဲဆိုတာကိုအရင်ဆုံးကြည့်ရအောင်ပေါ့နော်အဲ့တော့ HR လုပ်ငန်းတော်တော်များများဒါလေးကိုတော့သိထားတဲ့နေ။အဲ့တော့ကျွန်တော် HR ကဘာတွေလုပ်ရလဲဆိုတော့နံပါတ်1အနေနဲ့ကျွန်တော်ခုနဒီ manpower planning ရေးဆွဲတဲ့အပိုင်းကြီးပြီးတော့ recruitment selection ဆိုတဲ့ကျွန်တော်ဝန်ထမ်းရွေးချယ်ခြင်းနဲ့ခန့်အပ်ခြင်းပေါ့နော်။ဒီအပိုင်းတွေကို HR ကအဓိကလှုပ်ဆောင်ရတယ်။အဲ့တော့ HR ကဝန်ထမ်းတွေခန့်ပြီးသွားပြီဆိုရင်အဲ့ဒီဝန်ထမ်းတွေကိုသင်တန်းပေးဖို့အတွက်ကျွန်တော်တို့ training and development ဆိုတဲ့ function ကိုထပ်ပြီးတော့ပြုလုပ်ရတယ်ပေါ့နော်။လှုပ်ဆောင်ပေးရတယ်။နောက်ထပ်ဝန်ထမ်းတွေရဲ့စွမ်းဆောင်ရည်တွေလည်းဒါစီမံခန့်ခွဲပေးဖို့အတွက်ဒါအစီအစဉ်တွေလှုပ်ဆောင်ရတယ်။ကိုယ်တိုင်လည်းပါဝင်ရသလိုတခြားဌာနတွေကလည်းပူးပေါင်းပါဝင်ဖို့အတွက်စီစဉ်ပေးရတယ်ပေါ့နော်။နောက်ထပ်တစ်ခုကကြတော့ကျွန်တော်တို့ဒီ compensation and benefit ဆိုတဲ့ဒါဝန်ထမ်းတွေရဲ့ဒီလောက်ခလစာနဲ့အကျိုးခံစားခွင့်တွေအတွက်ကိုကျွန်တော်ခုနလစာတွက်တာတော့ပြီးတော့ကျွန်တော်လစာသတ်မှတ်တာတော့ပေါ့နော်။ပြီးရင် bonus ဘယ်လိုပေးမလဲဆိုတဲ့အားတွေကိုစီစဉ်တဲ့အခါမှာကူညီပြီးတော့ဝင်ရောက်လှုပ်ဆောင်ရတဲ့အပိုင်းတွေရှိတယ်။တချို့ကိုယ်တိုင်လှုပ်ဆောင်ရတဲ့အပိုင်းတွေရှိတယ်။ဒီကနေ့ကျွန်တော်တို့ဒီ legal compliance ဆိုရယ် labor law တွေကိုတည်ထားပြီးတော့ဒါတွေနဲ့ guide ညအောင်လုပ်ဆောင်ပေးဖို့လုပ်ရတယ်။ပြီးတော့ employee relation ဆိုရယ်ဒီအလုပ်ရှင်နဲ့အလုပ်သမားချားမှာဘယ်လိုမျိုး policy တွေရေးမလဲ၊ဘယ်လိုမျိုးဆက်ဆံရေးကောင်းအောင်ဘယ်လို communication channel တွေနဲ့သွားမလဲဆိုတာတွေကိုလည်းဒါလုပ်ဆောင်ပေးရတယ်။နောက်ဆုံးအနေနဲ့ HR တွေကဘာတွေလုပ်ဆောင်ပေးရလဲဆိုတော့ health and safety ဆိုရယ်ဒီကျန်းမာရေးနဲ့ဘေးရန်နဲ့ကင်းရှင်းရေးကိစ္စတွေကိုပါဒါလုပ်ဆောင်ပေးရတယ်ပေါ့နော်။ဒါဆိုရင်တော့ကျွန်တော်တို့ဒီ HR တယောက်အနေနဲ့ဘာတွေလုပ်ရမလဲလုပ်ဆောင်ရမလဲဆိုတာကိုဒါသိသွားပြီပေါ့နော်။ဒါတော့HR department ရဲ့လှုပ်ဆောင်ရမယ်လှုပ်ဆောင်ရမယ်တာဝန်နဲ့ HR ရဲ့ function တွေကိုပြောပြတာဖြစ်ပါတယ်เนาะ Okay အဲ့ဒါဆိုရင်ဒီဘက်က admin တွေကရောဘာတွေလုပ်ရလဲအဲ့တော့ admin department တည်သူကဒီ office management လို့ခေါ်တဲ့ဒီရုံးပိုင်းဆိုင်ရာနဲ့ပတ်သက်တဲ့အားတွေမှန်သမျှကိုလှုပ်ဆောင်ရတယ်ဒါပထမတစ်ပိုင်းအနေနဲ့လှုပ်ဆောင်ရတယ်ပေါ့เนาะအဲ့တော့အဲ့ဒီမှာဆိုရင်တော့ကျွန်တော်တို့ရုံးနဲ့ပတ်သက်တဲ့ခုန stationery တွေစာရေးကိရိယာတွေဝယ်ပြီးတဲ့အပိုင်းကြီးပြီးသွားရင်ကျွန်တော်တို့ဒီရုံးနဲ့ပတ်သက်တဲ့ခုန tableဒီတိုင်းကွန်ပျူတာအစရှိတဲ့ပြေပေါ့နော်ဒါတွေကိုထိန်းသိမ်းတာတွေပြီးတော့ဝယ်ယူပေးတာတွေဒါတွေလုပ်ဆောင်ရတယ်ပြီးတော့ကုမ္ပဏီရဲ့ဒီလုံခြုံရေးတွေနဲ့ပတ်သက်ပြီးတော့လည်းဒီ admin department ကပဲဒါကိုတာဝန်ယူပြီးတော့လုပ်ဆောင်ပေးရတယ်ပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်ဒီရုံးစာရေးသားခြင်းအပိုင်းတွေပေါ့နော်ရုံးစာအဝင်အထွက်ရေးသားခြင်းအပိုင်းတွေကိုလည်းဒါ admin ကနေပြီးတော့အဓိကတာဝန်ယူပြီးတော့လုပ်ဆောင်ပေးရတယ်အဲနောက်တစ်ခုကကြတော့ admin ဌာနကဘာတွေလုပ်ဆောင်ပေးရလဲဆိုတော့ဒီအထက်လူကြီးတွေပဲဖြစ်ဖြစ်ဒီဝန်ထမ်းတွေအတွက်ပဲဖြစ်ပေါ့နော်သူတို့ရဲ့ဒါဗီဇာကိစ္စတွေပြီးသွားရင် passport ကိစ္စတွေပြီးသွားရင်တော့ဒီ meeting arrangement တွေပေါ့နော် meeting တစ်ခုရှိပြီဆိုရင် admin ကနေပြီးတော့ဒီ meeting appointment တွေပြီးတော့ meeting ကန်စီစဉ်တာတွေဒါတွေအားလုံးကိုဒါလုပ်ဆောင်ပေးရတယ်ပြီးတော့ခရီးသွားတဲ့အခါမှာလည်းဒီလူကြီးတွေခရီးသွားတဲ့အခါမှာပေါ့နော်ဒီဝန်ထမ်းတွေခရီးသွားတဲ့အခါမှာလည်းဒီ bus ticket တွေပြီးတော့ကျွန်တော်တို့ဒီလေယာဉ်လက်မှတ်တွေပေါ့နော် air ticket တွေဒါတွေကိုလည်းဒါစီစဉ်ဆောင်ရွက်ပေးရပါတယ်အဲနောက်တစ်ခုအနေနဲ့ admin ကဘာတွေထပ်လုပ်ရပေးလဲဆိုတော့ကျွန်တော်တို့ဒီမော်တော်ကားနဲ့သက်ဆိုင်တဲ့အပိုင်းတွေပေါ့နော်မော်တော်ကားကနေပြုပြင်ထိန်းသိမ်းတဲ့အပိုင်းတွေကိုဒါစီစဉ်ဆောင်ရွက်ပေးရတယ်ပြီးတော့ဒီစီနဲ့မော်တော်ကားစီနဲ့ပတ်သက်ပြီးတော့ဒါတွေဘယ်လိုမျိုး control လုပ်မလဲဆိုတဲ့ဟာတွေကိုလည်းစီစဉ်ဆောင်ရွက်ပေးရတယ်နောက်ထပ်တစ်ခုကကြတော့ fit asset ပေါ့နော်ဒီကုမ္ပဏီရဲ့ဒီပုံသေးပိုင်းပစ္စည်းတွေကိုထိန်းသိမ်းဖို့ record လုပ်ဖို့ဒါတွေကိုလည်းဒါ admin department ကနေပြီးတော့လုပ်ဆောင်ပေးရတယ်ပြီးတော့ကျွန်တော်တို့ဒီ data recording ပေါ့နော် data recording data နဲ့ပတ်သက်တဲ့ record ဘယ်လိုလုပ်မလဲပြီးရင်စာရွက်စာတမ်းတွေကိုဘယ်လိုမျိုးသိမ်းမလဲပေါ့နော်အဲဒီလိုမျိုး data recording and documentation ဆိုတဲ့ဒီအပိုင်းတွေကိုလည်းဒါ admin ဌာနကနေပြီးတော့လုပ်ဆောင်ပေးရတာပေါ့နော် okay ဒီနောက်ပိုင်းမှာဆိုရင်တော့ကျွန်တော်တို့ဒီ company license ကိစ္စတွေနော်ခုန civil license တို့ MIC တို့အစရှိတွေ point လာဖို့စာရှိတွေပေါ့နော်စက်မှု license ဒါတွေကိုလည်းဒီ company နဲ့ပတ်သက်တဲ့ license တွေကိုလည်းဒီ admin department ကနေပြီးတော့ပ
တတန်းတူရာတွေရှောက်ထားတာတွေဒါတွေလောက်ဆောင်ပေးရတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီ HR တွေတော်တော်များများလုပ်ရတဲ့ uniform ကိစ္စတွေပေါ့နော်ဒါကတော့တကယ်လုပ်ရမယ့် department ကတော့ admin department ပေါ့နော်အဲ့တော့ကျွန်တော်အခုပြောတဲ့အချိန်မှာ admin လုပ်ရတဲ့အပိုင်းတွေကိုနားထောင်ကြည့်တဲ့အခါမှာပေါ့နော် HR တွေကလည်းနည်းနည်းထင်နေလိမ့်မယ်ဟာငါတို့ကဒီ admin တွေပါလုပ်နေရတာပါလားပေါ့နော် okay အဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်ပြီးတော့ရှင်းပြပေးပါမယ်အဲ့တော့ကျွန်တော်တို့ company တွေမှာHR နဲ့ admin ကတွဲပြီးလုပ်ရတာလားပေါ့နော်အဲ့တော့ HR တွေကလည်း admin အလုပ်တွေကိုလုပ်ရတာလားဆိုရင်မျိုးကိုထပ်ပြီးတော့ဖြည့်ပေးပါမယ်အဲ့တော့ဒီမှာတော့ကျွန်တော်အပိုင်း၃ပိုင်းနဲ့ဖြည့်ပေးပါမယ်အဲ့တော့နံပါတ်၁အနေနဲ့ company အကြီး corporate company တွေပေါ့နော် company အကြီးဆိုတာလုပ်ငန်းအခွဲတွေအများကြီးရှိရပေါ့ဒါပါတော့ကျွန်တော်တို့ခုနဥစ္စာဆောင်လို့ဆိုရင်လည်း plan တွေရှိတယ်တခြားခုနအချွေတွေရှိမယ်အစားရှိတယ်ပေါ့နော်စီတိုင်းတွေရှိမယ်ဒီလိုမျိုး corporate company ကြီးတွေဆိုရင်တော့ကျွန်တော်တို့ခုန HR နဲ့ admin ကပေါင်းပြီးတော့လုပ်လို့မရဘာကြောင့်လဲဆိုတော့လုပ်ရမယ့်အလုပ်တွေအများများတာဖြစ်တဲ့အတွက်HR admin ပေါင်းလိုက်ပြီဆိုရင်အလုပ်တွေမနိုင်တော့ဘူး။ဒါကြောင့်မလို့ admin manager ကတသက် HR manager တသက် HR ဒီ HR အလုပ်ပဲလုပ်ပါတယ်။ကျန်တဲ့ admin လုပ်တွေသွားပြီးတော့မလုပ်ဘူး။ admin ကခုနကျွန်တော်ပြောတဲ့အချက်လက်တွေအကုန်လုံး admin department ကနေပြီးတော့လုပ်တယ်ပေါ့နော်။ Okay ဒါကတော့ company အကြီးတွေအတွက်ပေါ့။နည်းနည်း company သေးလာပြီအလေလက်ဖြစ်လာပြီဆိုရင်တော့ HR နဲ့ admin ကပေါင်းလာတာများတယ်။အဲ့တော့အလုပ်ခေါ်ရင်လည်း HR admin manager တို့ပါလို့ဒီလိုမျိုးခေါ်လာကြတယ်ပေါ့နော်။အဲ့လိုမျိုး HR admin supervisor HR admin manager လို့ခေါ်လိုက်ပြီဆိုရင်တော့သူကခုနကျွန်တော်ပြောတဲ့ HR ရဲ့JD တွေရောပြီးတော့ကျွန်တော်တို့ HR ရဲ့ admin ရဲ့ JD တွေရောပေါ့နော်ဒါတွေကိုကလှုပ်ဆောင်ရတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီမှာဆိုရင်တော့သူရဲ့အလုပ်တွေကအရင်မများဘူးပေါ့နော်။ဒါပါတော့ HR အလုပ်နဲ့ admin အလုပ်နဲ့ဟိုဒါတွဲပြီးတော့ခိုင်းလို့ရတယ်။ဒါပါတော့ HR admin department လို့ဖွဲ့ပြီးတော့အဲ့ဒီအောက်မှာ admin ကိုဒါ step တယောက်အနေနဲ့ပေါ့နော်ဝန်ထမ်းတယောက်အနေနဲ့ပဲအောက်မှာထားပေးလိုက်တဲ့ဆိုရင်လုံလောက်တယ်ပေါ့နော်။ဒါကြောင့်မလို့ department တစ်ခုလည်းဖြစ်သွားတာပေါ့နော်။Okay အဲ့တော့ company သေးသွားရင်တော့ပူဆူတာပေါ့เนาะနောက်ဆုံးအပိုင်း၃မှာတော့ company အသေးလေးတွေဆိုရင်တော့ HR နဲ့ admin ကတော့ခွဲထုတ်နေတော့ဟုတ်ဒါသူတို့ရဲ့ဒီ budget ပေါ့เนาะဒီလစာပေါ်မူတည်တာတော့လူကြီးမလုံလောက်တာတော့ပေါ့เนาะဒီကပေါ်မူတည်ပြီးတော့အလုံးမများတာတော့ပေါ့เนาะအဲ့ဒီပေါ်မူတည်ပြီးတော့ HR နဲ့ admin ကိုတွဲပြီးတော့လုပ်ကြပါတယ် Okay အဲ့ဒါဆိုရင်တော့ကျွန်တော်ဒီနေ့ရှင်းပြတယ်ဒီ HR နဲ့ admin ဘာကွာချားလဲပြီးတော့ HR ဘာတွေလုပ်ရလဲ admin ကဘာတွေလုပ်ရလဲပေါ့เนาะပြီးတော့အဲ့ကျွန်တော်တို့ဒီ HR နဲ့ admin တွဲလုပ်ရလားဆိုတဲ့ဒီမေးခွန်းလေးတွေကိုဒါရှင်းမယ်လို့ထင်ပါတယ်ပြီးတော့ဒီဗီဒီယိုလေးကဟိုအသိပညာတစ်စုံတစ်ခုရသွားမယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့လိုမျိုးအကျိုးရှိတယ်ဆိုရင်တော့ comment မှာ yes လို့ရေးခဲ့ပြီးတော့ဒီဗီဒီယိုလေးကိုပြန်ပြီးတော့ share ပေးပါတော့ YouTube မှာဆိုရင်တော့ဒါ subscribe လုပ်သွားပေးပါအားလုံးကျေးဇူးတင်ပါတယ်ဗျနောက်တဲ့ဗီဒီယိုလေးလည်းထပ်ပြီးတော့မျှဝေပေးပါဦးမယ်ဗျ